ကျုပ်တို့နောက်ထပ်လုပ်ချက်မစိုက်ခင်းတွေအတွက်ချင်းွေလိုအပ်နေကြဗျာဖယ်နေရာမှာပဲစနစ်နဲ့ရနိုင်မယ်ဆိုတာအချက်ချင်းလေးပါလေးပြေးပါဦးဗျာအဓိကအချက်၄ချက်ရှိရတာပထမအချက်ကကျုပ်တို့စတင်ရွေးချယ်ခြင်းမပြုလုပ်ခင်ညီမျိုးလိုအပ်တဲ့ချင်းွေကမာနာအတူလုံးတာမိမိပြန်လည်ပေးဆံမယ်တတ်မှတ်ချက်အနေထားစရတယ်ဒီဒီချာချာစုံစမ်းသိရှိထားရန်ရည်ကြီး ဒုတိယအချက်ညီမျိုးချင်းွေထုတ်ယူမယ်မြမလေယာဉ်ဖွံ့ဖြိုးရေးပန်း MEDV ဒါမှမဟုတ်တခြား NGO ဖွဲ့စည်းတွေရဲ့ချင်းွေအတွက်သတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေကိုအသေးစိတ်စုံစမ်းမေးမြန်းထားရမယ်တတိယအချက်ညီမျိုးတို့ပြန်လည်မပေးဆက်နိုင်တဲ့ရွေးချယ်ပမာဏကိုကြီးမယ်အကျွေးများစွာတင်ပြဖြစ်ရသည့်ဖြစ်အောင်ကြိုတင်ပြီးတော့ရှောင်ရှားကြရမယ်စတုဒ္ဒအချက်ကောင်းဆုံးကတော့ ဒီစိုက်ခင်းရေရေရှည်ဖြစ်ထွန်းနိုင်ခြင်းကိုကြည့်ပြီးတော့တင်းတော်တဲ့ပမာဏကိုသာချင်းပြီးတော့နောက်ပိုင်းပြန်လည်ပေးဆက်နိုင်မှုအတွက်ကဘာအကျိုးပြင်တွက်ချက်စီစဉ်ထားရမယ်ဦးကြီးတို့အတွက်ချင်းွေထုတ်ပေးနိုင်မဲ့နေရာတွေနဲ့လိုအပ်တဲ့သတင်းအချက်လက်အမှန်ကိုပေးနိုင်မဲ့မြို့နယ်စိုက်ပျိုးရေးဦးစီးဌာနတွေမြမလေယာဉ်ဖွံ့ဖြိုးရေးပန် MEDV နဲ့တခြား NGO ဖွဲ့စည်းတွေနဲ့အတူဥပပေါင်းဆောင်ရွက်နေပါလေ ကျူးမွေးမြူရေးကဏ္ဍတိုးတက်ဖို့စနစ်ကျတဲ့ချင်းမျိုးစီမံခန့်ခွဲမှုနဲ့ပြည်အချက်လက်အမှန်ကိုရယူကြပါစို့ဆိုတာလေးကိုပါအကြံပြုလိုပါတယ်